နှစ်ယောက်သားအိမ်မက်ကတော့မဖြစ်နိုင်ပေမဲ့လည်းအဲ့လိုမျိုး PC တက်တက်လေးလိုချင်တာပေါ့ကလေးတက်တက်လေးဟုတ်နှစ်ယောက်စမ်းကလေးအရင်ချစ်တော်လေးဟုတ်ဒီလို gay couple ရိုင်းရတော့ဒါအိမ်မက်ပါပဲဟုတ်လက်ရှိမှာတော့မဖြစ်နိုင်သေးပါဘူးငငယ်တော့ယူနမ်းပြီးရှောက်ပြောခဲ့တာတက်ကြည်လာတွေးတက်လာပြီတင်းဖြစ်နိုင်သေးပါဟုတ်ဒီနေ့ကတော့ထိုင်းရလုံးမဂဇင်းအတွက်ရိုက်ဖြစ်တာပါဟုတ်ဟုတ်တပ်ပုံစီကတော့ရှိန်ပါဟုတ်စတိုင်လစ်ကတော့ကျွန်တော်အခြေဆုံးသူငယ်တင်ဟန်နေပါဖက်ရှင်ဒီဇိုင်းကတော့စတိုင်လစ်စီဇန်နဲ့အတိုင်းပါပဲဟုတ်ထွက်လာရင်အားပေးကြပါဟုတ်ဒါတော့ကျွန်တော်တို့ကံကောင်းကြီးတစ်မျိုးပေါ့နော်ဟိုအလုပ်လုပ်ရလူရဲ့ကိုနဲ့အရန်close ဖြစ်ပြီးသားသူတွေဆိုတော့အထူးတလဲကြီးဟိုတိတ်ပြီးတော့ worry ကျွန်တော်တို့ worry မဖြစ်စေဘူးပေါ့အဲ့လိုလိုကအရင်အဆင်ပြေပါဟုတ်ဟာရောတကယ်ရတော့လေအဲ့ interview ဖြစ်ခဲ့ရလဲကြာပါပြီဟိုကိုယ်မရင်ကျက်သေးရအရွယ်ရလို့ပဲပြောမှာမသိဘူးအသက်တွေကြီးလာနေအများအခုလဲကျွန်တော်ဆိုလဲ middle age ကိုရောက်နေပြီဆိုတော့အသက်ကြီးလာနေအများလူက mature ဖြစ်လာနေအများဒီလိုကိစ္စရတိတ်ပြီးတော့ကျွန်တော်တို့အတွက်တော့မဖြစ်နိုင်သေးပါဘူးဟုတ်ဟိုဒီကျွန်တော်တို့လက်ရှိအခုနေနေရဲ့တိုင်းပြည်ရဲ့အခြေအနေအရာရောဟိုလူတွေရဲ့နားလည်လက်ခံပေးနိုင်မှုအတိုင်းတာအရာရောဒီလိုကိစ္စရမဖြစ်နိုင်သေးပါဘူးဒါဟိုဒီလို gay couple ရိုင်းရတော့ဒါအိမ်မက်ပါပဲဟုတ်လက်ရှိမှာတော့မဖြစ်နိုင်သေးပါဘူးငငယ်တော့ယူနမ်းပြီးရှောက်ပြောခဲ့တာတက်ကြည်လာတွေးတက်လာပြီးတင်းဖြစ်နိုင်သေးပါဘူးဟုတ်အဓိကတော့ LGBT အတိုင်းဝိုင်းကိုပေါ့နော်ပြောချင်တာကတော့ဟိုကိုကမဟုတ်တာလုပ်နေရမဟုတ်ဘူးမကောင်းတာလုပ်နေရလည်းမဟုတ်ဘူးဒါကမွေးကလေးကကိုဖြစ်တည်လာတဲ့ဘာဖြစ်တဲ့အတွက်ဟိုရဟိုတတိရှိရှိနဲ့ကိုကိုကိုလက်ခံတယ်လက်ခံပါလို့ဟိုကိုကိုကိုလက်မခံဘဲနဲ့ကွာခုနကျွန်တော်ပြောသလိုပေါ့ဇဝေဇဝါရဖြစ်ပြီးတော့ main clay ကြီးစားတွဲတာမျိုးလို့ပါလို့ဆိုတဖက် main clay တော့လည်းအရင်ကနင့်နာမှုရှိနိုင်တယ်ပေါ့အဲ့လိုဖြစ်တဲ့အတွက်ဟိုကိုကိုကိုအဓိကတော့ကိုကိုကိုလက်ခံပါပြီးသွားရင်ကျေးရင်တဲ့ဘောကရင်ဆိုင်ဖြတ်တမ်းပါလို့ပြောချင်ပါတယ်ဟုတ်ဟုတ်အစပေါ့ဟိုဒီလိုမျိုးလေးနေချင်လို့လဲနှစ်ယောက်တူတူစူးစမ်းခဲ့ပြီးတော့မှဖြည်းဖြည်းချင်းတရားလေးကိုအရင်ကလေးကဒီတိုက်ခန်းလေးကဝယ်ထားကြပြီအဲ့ဟာကိုမှဖြည်းဖြည်းချင်း renovation ပြန်လုပ်ပြီးတော့မှပြင်တာအခုကပြီးတလောက်တော့ရှိပါပြီဟုတ်ဟုတ်အော်ဒီနှစ်ထဲမှာပဲနှစ်ယောက်တူတူတွဲပြီးတော့ program လေးတွေလုပ်ဖို့ရှိပါတယ်။ဟိုကိုပိုင် channel လေးနဲ့ပေါ့အဲဒါမှမဟုတ် confirm ဖြစ်သွားရင်အားလုံးအတိပေးပါပါဟုတ်ပြီးတော့နှစ်ယောက်သားအိမ်မက်ကတော့ခုနပြောသလိုပေါ့နော်မဖြစ်နိုင်ပေမဲ့လည်းအဲ့လိုမျိုး PC တက်တက်လေးလိုချင်တာပေါ့ကလေးတက်တက်လေးဟုတ်နှစ်ယောက်စမ်းကလေးအရန်ချစ်တော်လေးဟုတ်ကောင်းပါတယ်သူကဘယ်လိုပြောလဲတိတ်ပြီးတော့ထွေထူးရောပြောစရာတော့မရှိဘူးမယ်တကယ်ကောင်းတဲ့လူတယောက်ပါဟုတ်စကားတော့အကုန်မပြောပါဘူးလေနော်ဟုတ်အခုချိန်မှာတော့အရင်အပြည့်ဆုံးနဲ့လက်တွဲပေါ့ပါဟုတ်ကျွန်တော်လည်းဟိုလူပုထုဇဉ်လူသားဖြစ်တဲ့အတွက်လူတွေကလူပဲပေါ့နော်အဲ့ဒီအတွက်အားလုံးအတွက်ကောကိုကိုကိုအတွက်ကောကိုမိသားစုအတွက်ကောအကောင်းဆုံးလူဖြစ်အောင်ကြိုးစားနေထိုင်နေပါတယ်ဟုတ်ညောင်လို့ချစ်တဲ့ပိတ်တဲ့တော်တော်ဘယ်လိုလဲဟုတ်ညောင်စလုံးချစ်ပေးကြတယ်အားပေးကြတဲ့သူတွေအားလုံးတကယ်ကျေးဇူးများရင်ထဲကနေလှက်လိုက်လေးတင်ပါတယ်ခင်ဗျာကျေးဇူးပါ